啥子老板呢？那谁啊？那谁啊？都在，都在，都在了没有 ？OK， 拜拜。小大的油，干了这个，不要漂亮。创下的皮蛋，创下的皮蛋了。谁往家里买去？那么新买的？不也没有。谁呀？穿谁的？叫你到家里穿谁的？喏，东阳的，创下的，是不？东阳的，创下的，是不？那好给吧？接着，创下的，那接着为他的，快点呀，叫几杯家里的呀。冬天天温温的，对，六月里的。我这看你的，我这念的不对了，嗯，我这念反了。不是，你要不来的？是啊，那这样的事要不来？好，好，好，哪叫？哎，我哪叫顾客方便？你叫我明明地给的呗？哎呦我，没我，没第二个不留嘞，不留面嘞，啊，第二个不留面嘞。就是，要不爱洗碗，那里爱洗碗。过啊，对，过啊，来过对嘛，过皮嘛，别来点水嘛，啊，你看你没有看哪多了，过对了，来了，还有龙年说那回，来天过呀，你是哪里？你是哪里？那皮嘛，哪么样的呢？知道多少？知道多少？知道多少？过啥？过啥？你过的呗？哦，他皮嘛是啥说的？那我朋友对皮哦，人家看哪子去？知道龙年说那回呀，滚滚来来的，哎，明明在他西阳路，这个龙里的就哪里呀？现在我们西门呢，知道多少说他西阳呢？哪里有？今朝来的呀？包括土包括面地瓜，那今朝带鸡的，带鸡肉，今朝也米的，扒的，我那米扒肉老细的，苦瓜的肉老细的，哎，卤鸡腿嘛的，哪里有？今朝都，麦家这样烧嘛呢？哪里烧一下的？今朝都啊，麦，哪里麦表麦米麦地，啊不，好啦，哎，阿弟阿弟啥啦？那边今朝都表我说了去买啦。OK， 下头第二生我来接呗，鸡肉鸡呗，我呢？你你不老婆对呀哥哥姐对呀刚刚被我设计吧黑马你的吧都敲水敲水不老板七彩的票票哦七彩的票票好了过年岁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 这里过年岁等过年岁就是哪里呢哎妈妈说说去我老行吧我跟他行啊跟他行我老行谁跟他过个老行哦丢了他们那段要的呢十七的他妈爹十六的他妈七五的他妈空不能再洗碗加一点呗不能再加一点对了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 不记啊这个谁不该不老的都老远了我今天记啊那谁你不该就是问谁比他们的骨头爷爷的叫我宽家路给给你老有了记录下来呢大
ာမခန်းကတော့ကိုတို့တာမခန်းပန်းတပေါက်ပါလို့ရှိရင်မိမတယောက်ယူလို့ရရတယ်ကဲခုံဆန်းတော့ခုံဆန်းကမဟုတ်ခွန့်ကြလူဖြစ်နေတာအဝါဖြူအစိမ့်သုံးမျိုးစားတယ်ဒီမှာဆိုအဝါအစိမ့်အဖြူမပါတော့ဘူးเนาะဒါမဲ့ခွန့်ကြလူဖြစ်တယ်เนาะဩအစီသားကိုကြည့်လိုက်အောင်ကိုကြီးများပါပြောကောင်းမလဲပေါ့နော်ပြီးတော့ဒီကောင်ရဲ့တတိယနော်ဒီကောင်ကတတိယတယ်မှာတွေ့လားညှို့ပေါက်တွေနဲ့ဖြစ်တာနော်ညှို့ပေါက်တွေနဲ့ဖြစ်လာတော့ဘာဖြစ်လဲဆိုတော့အเจ้าကဆန်းသွားပြီနော်ဆန်းသွားပြီခုံဆန်းကောင်မဟုတ်ခွန့်ကြလို့ပေါ့နော်ပါပြောကောင်းမလဲပေါ့အာလုံးဝရှားပါးပျက်စီးလေးဖြစ်တဲ့အတွက်ကြောင့်မလို့နော်ဒီကြောက်လေးကိုဝယ်ပြီးတော့အလှပဲထိုင်ကြည့်မယ်ဆိုရင်တော့မှတာမာတယ်ဒီကြောက်လေးကနော်ကြိုက်တယ်ကြိုက်ကိုကြိုက်ရမယ်ဘာလို့လဲဆိုတော့ဒီမျိုးပြက်စီးကြခုနောက်ပိုင်းတိတ်မရှိတော့တိချတဲ့ကိုတို့ဒါလုံခင်းတိုင်းမှာကျွန်တော်တောက်ဝဲမယ်ဆိုတော့ဒီကြောက်က300နော်300ပြောမယ်ကြောက်မျိုးဟုတ်တယ်300မဟုတ်တော့မှ200စီးမယ်ဆိုတော့ကြောက်မျိုးဟုတ်တယ်နော်ဟုတ်ပြီနော်အကူရောနော်အာကိုတို့ဒီမှာအစီရတော့မှဖုံးနေတော့ကန်ထွက်တော့မယ်ချီသေးတယ်နောက်တော့ခွန့်ကြလူနှလုံးလားမသိရှိသေးတယ်အကိုတို့ကြည့်ကြည့်လိုက်နော်ခွန့်ကြလူခွန့်ကြလူဟုတ်ပြီဒါလည်းရောင်းဝေးမယ်နော်အကိုတို့တကယ်ကြိုက်တဲ့ဆိုမှလူပင်းတော့တကယ်ယူမယ်ဆိုမှလူပင်းတော့နော်ပျက်စီးရတော့ဒါကောင်းတယ်နော်ပျက်စီးရတော့ဒါကောင်းတယ်ဒီကောင်လေးက20ခွန်ပါနော်20ခွန် plus ပွဲခါ plus 15ရာခိုင်နှုန်းပါနော်ဒီကောင်လေးကိုကြိုက်တယ်ဆိုလို့ချင်းတော့73လုံးပဲမှတ်မိနော်9ရာမြောက်ပေးပါမယ်ဗျကျေးဇူးအများကြီးတင်ပါတယ်ဗျတိုင်းမကောင်းဘူးမှာ slow connection ပြရတယ်ဖလက်ကြည့်ပါလက်ပွေလေးတွေပြောင်းတော့ပါရမှာနော်မဲမှောင်သွားရအောင်တော့မဲတော့မကောင်းမှောင်သွားမယ်ကွနော်မဲအားကောင်းတယ်ဒါလေးကိုလက်ဆက်လုပ်လို့ရတယ်ကွခန့်ခန့်ရပါနော်လောက်လိုက်ရောင်းပေးမယ်ကွသူကအကြီးသေးမကြီးတော့လေနော်တိန်30အဲပြန်ရောင်းမဲ့ကွလည်းမြတ်တဲ့ဈေးမျိုးရှိရနော်၄တောင်ဒါလေးကလက်ဆွတ်ဆိုင်ဘောကျော်ဟိုဟာဘောကျော်တာရိုက်ထားတဲ့ခေါ်တယ်ဒါကျော်ခုံခုံလေးနဲ့ဒဲဟိုဟာဘောကျွန်တော်တို့တွေးထားတာလေမိုက်တယ်ဈေးကွက်မကောင်းလို့ဒါဒီဈေးနဲ့ရတာပါတော့မှောင်မဲတယ်အဆန်မထောက်ဘူးအတားလည်းမလျော့ဘူးချေမိုက်တယ်တော့တိုင်းပြီးမယ်နော်အစားဆုံး၃ခုလုံး၁၈တက်မှ၄ရှိတယ်15တက်မှ၉ရှိတယ်၉တက်မှ၄ရှိတယ်ဒုတယ်ပါနော်တို့ရဲ့ဒုတယ်အလျားအနံ14တက်တာမှ9ရှိတယ်13တက်တာမှ9ရှိတယ်ဒုတိယတော့9တက်တာမှ5ရှိပဲเนาะလျှာနံလေးတွေတိုင်းပေးနေပါတယ်ဗျာ16တက်တာမှ1ရှိမယ်လျှာနံပါ10တက်တာမှ3ရှိပါတယ်ဗျာ6တက်တာမှ4ရှိပါတယ်ဒါလေးတွေအရန်တန်မယ်เนาะကိုယ်ရန်တန်မယ်เนาะကျောက်စီကျောက်တာမိုက်တယ်။ဒါအပွားထောင်ရင်မင်းမပေါ့ဘူးတို့လား။ဂျိတ်လက်ဂျိတ်တော့ဘယ်တော့ဒီမှာတွေ့လား။အပွားထောင်ရင်ဒမ်မီဘေးကိုမီးရောက်လို့ရှိရင်တော့ဟိုလန့်ဂျိတ်ပါနော်။ဖင်ရထိုးမှပေါက်တာဗျာနော်။ဖင်ရထိုးမှပေါက်တာပါ။အပွားထောင်ရင်တော့မင်းမပေါက်ပါဘူးနော်။ဒါလေးကြိုက်တယ်ယူမယ်။30နဲ့တသိန်း3000ကျွဲ။31353135 30 33 3000ကျွဲမင်းအားကောင်းတယ်ဘလက်ကျိတ်တော့ကွဘလက်ကျိတ်လည်းချားတယ်နော်သူကြောက်သူရရယ်နော်မိတ်ဆွေတွေကြိုက်တယ်စစ်ခတစ်ခုဘယ်လောက်ရှိလဲဒီနာစစ်ခတ်ဟမ်ချက်တာဒါလေးကစစ်ခတ်1000ကျမယ်နော်ကျွန်တော်စစ်ပေးမယ်ကျွန်တော်လက်ကင်း9000ယူမယ်ရထားတာ6000ဆိုတော့စစ်ခတ်1000ကျမယ်လက်ကင်း9000ဆိုတော့1000ခွဲထည့်ရမယ်နော်ကျွန်တော်ယူတဲ့လက်ကင်းကစစ်ခတ်1000မှာဈေးနေနေရနော်အလုံးပေါင်း9000ခွဲစစ်ခတ်1000ရဲ့ကျွန်တော်ကလက်ကင်း9000ဆိုတော့1000ခွဲကြောက်ရတန်ဖိုးက6000အလုံးပေါင်း9000ခွဲကျမယ်နော်ခုံလေးလှတယ်ဗျာခုံလေးလှတယ်ကြောက်ပပလေးနဲ့ជីជីလေးခုံလေးဗျာနော်အကာလာလေးလှလို့ပါနော်ဘာလေးတွေမဆိုးတော့ကိုကြီးချီတောက်ရှင်းရေထောင်းကောင်းရယ်နော်ရေထောင်းဒါကျွန်တော်9000ပဲယူထားရယ်နော်ဒီကြောက်ကလေးပေါ်မှာကျွန်တော်အမြတ်9000ပဲယူထားပါတယ်အဲ့
မှာတော့ဝင်တော့မဲကြောမဲကြောစမ်းလေးဖြည့်တော့ဖြည့်ဖြည့်ရှိတယ်ကျွန်တော်တို့ဆေးမယ်ဆိုရင်တော့တော်တော်လုံးဒီလိုမျိုးပေါအောင်ဆေးလို့ရပါလားအဲပေါ့ချက်လာပါပေါ့ချက်လာနေတယ်ဒီမှာဘုတ်ဒီပဲအဲဟိုအောက်အရှိအထိအောင်ပေါ့တယ်ခါလေးချိုက်တဲ့ယူမယ်တတိယ1000ပေါ့ပါလေဒီပေါ်မှာခုံလေးပါမယ်အောက်ကတိမ်ခိုးရွှန်ရွှန်ကာလာလေးပေါ့ပန်းရတာရွှန်ပန်းခေါ်တယ်ကိုကြီးနော်ရွှန်ပန်းလာရပြန်တော့ကာလာလေးရွှန်ပန်းလေးနဲ့ဒါလည်းတသိန်း2000ဝယ်သိရှိပါတယ်ကြိုက်တဲ့ယူမယ်တသိန်း3000ခွဲတသိန်း3000ခွဲပါဆွဲပြားလေးအဲကျွန်တော်တို့အပူလေးနဲ့ထုတ်လို့ရတယ်ဒီအပြားလေးပဲဖြုတ်ပြီးမှအပောက်ဖောက်ပြီးရောဂျိုးတက်ပြီးဆွဲလို့လည်းရရနော်နှစ်လေးတက်မှရှင်းစတုံးတရမနှစ်ခွန်တရမနှစ်ပါကိုနေမျိုးကျော်ကိုနေမျိုးကျော်ရအကြီးကားလေးတစ်ချက်လိုပဲဗျာနော်မလေးလာပါလေကိုနေမျိုးကျော်တော့ရှင်းလို့မရပါဘူးဗျာတို့ရာချောင်းနဲ့ဒါကတိန်းချောင်းတွေပါဒါလည်းတိန်းခွဲတိန်းခွဲအညီကလေးတွေပါတယ်နော်ဗျာရှာနာလေးပါရှာနာလေးမျိုးလေးအညီကလေးပါအညီလေးပါတယ်အနာကြီးမပါဘူးဗျာနော်ကျွန်မမျိုးနဲ့လေးတော့ကောင်းပါမျိုးနဲ့ဆိုအသားတန်းကိုရတော့ဗောနော်ကာလာကတော့ဒီမှာကိုကြည့်ပြပါနော်ကိုလက်ရှိဖုန်းထဲမှာမြင်ရတဲ့ကာလာမျိုးဒီကျွန်တော်ပြောတဲ့သားတာချင်းအားနေချက်မျိုးအပြင်မှာဖြစ်ရမှာနော်ဒါလေးကြိုက်တဲ့ယူမဲ့ကိုဒီတသိန်း6000ခွဲပါကြိုက်တဲ့ယူမဲ့ပထမဦးဆုံးလို့ပေးမယ်ဗျာတသိန်း6000ခွဲပါမိုးရေစက်ကလေးပါနော်စလေးတရမသုံးရှိမယ်အလျားအနံလေးပါနော်ဝေးစလေးပါနော်6တရမ9ရှိမယ်လေးတရမ6ရှိပါတယ်ဗျတသိန်း6000ခွဲကိုရဲနောင်ဟုတ်ကဲ့ကိုရဲနောင်ရပါတယ်ဗျလာရတော့ကြိုင်းခုံတော့ကျွန်တော်အလားစားလေးတစ်ချက်ကြည့်ပေးမယ်အလားစားရှင်းနေဗျာဝေးရေးသွေးလာရနော်ကျွန်တော်ဆက်ချက်ငယ်ထည့်ပေးမယ်ဗျအေဂျေအစစ်ဖြစ်ကြအောင်ဆက်ချက်လေးပါထည့်ပေးမယ်နော်ဒီခုံသုံးဝင်းကကျွန်တော်ယူမဲ့အမြတ်ထဲမှာဆက်ချက်ဖို့လေးပါကျွန်တော်တို့ထည့်ပြီးတော့ကျွန်တော်ပေါင်းပြီးတော့ယူပေးပါမယ်နော်ဒါသုံးဝင်းဆိုရင်ဆက်ချက်ကပါကြအောင်ပေါင်းဝင်းတော့နော်သုံးဝင်းကဆက်ချက်ဆိုရင်ဆက်ချက်ကကျွန်တော်တို့ဟိုသုံးဝင်းဆိုရင်2000ဝယ်2000ပတ်ချလဲကြရပါနော်ချိန်တဲ့ယူမဲ့မိတ်ဆွေတွေဒါမိဝါမိပြုထိုးပေးမယ်နော်ဒါလေးက6သိန်းနဲ့ရထားတယ်ဆက်ချက်က2000ဝယ်ရှိပါရဲ့ဗျချိန်တဲ့ယူမဲ့ချိန်တဲ့ယူမဲ့ကျွန်တော်မိတ်ဆွေညီကိုအားလုံး6သိန်း6000ပါဗျပထမဦးဆုံးလိုပဲပေးမယ်နော်ဆက်ဆက်ဖို့ကျွန်တော်တို့ထည့်ထွက်ထားပါတယ်ပယ်လေးလေးတိုင်းပေးမယ်နော်6သိန်း6000ပါပယ်လေးလေးတိုင်းပေးမယ်ဗျဒုတယ်လေးရှိပါတယ်ဗျအဲ6တဒမ1ရှိမယ်အလျားပါနဗန်လေးနော်6တဒမ5ရှိမယ်6တဒမခုရှိရဲ့ဒါနဗန်လေးပါဗျ7တဒမခုရှိမယ်စတဲ့တရမခွန်ရှိမယ်ခွန်တရမ6ရှိမယ်လေးတရမ1ရှိတယ်ဗျမိုက်တယ်ခွေရေတော့ကျွန်တော်ဓာတ်ပြီးမထုတ်တော့ဗျာဒီမှာနော်ရန်တန်နေဗျာဈေးွက်လေးကျွန်တော်တို့နည်းနည်းလေးခေါင်းဝင်လို့ခေါင်းနေဗျာဒီကာလာနော်ဒီကာလာရထားတဲ့ပစ္စည်းတွေကျွန်တော်ဝယ်မဲ့ပစ္စည်းတွေအောက်ခြေဈေးနဲ့ပေးပါပါနော်ဝယ်စားရတော့မကြားပါဘူးတော့လိုက်ခရခွေလေးနားလည်းပေးပါနော်တော့နှိမ်ဝယ်တယ်တော့မထင်ပါနဲ့သူ့ရဲ့ကာလာတန်ရတန်ချင်းနဲ့ကျွန်တော်တို့ဝယ်ရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ကျွန်တော်ရှိရဝယ်တဲ့လူတွေရက်ဖို့တန်ဖို့ဆိုရင်ကျွန်တော်တို့ကနှိမ်ဝယ်တယ်နဲ့နှိမ်ဝယ်ပါပဲဗျာလူတို့ကြိုက်ရင်ရောင်းမယ်မကြိုက်ရင်မရောင်းပါဘူးနော်အဲ့ဒီသဘောနဲ့သွားပါဗျာနော်ကိုမင်းသားရဲ့ base pass ကဖုန်းနံပါတ်လာပေးပေးပါနော်ကိုမင်းသားဟုတ်ကဲ့ပါဆက်ချက် AJ ဖြစ်ကြအောင်ပါအာမခံရခြင်းနဲ့ကျွန်တော်တို့ထည့်ပေးမယ်နော်ဟုတ်ကဲ့ပါကိုမင်းသားပြင်ပေါ်ချေးရအောင်ပေးမယ်နော်ကိုမင်းသားရပါတယ်ဗျာကိုမင်းသားပေးမစင်သားမှာဖုန်းနံပါတ်လေးလာပေးပေးပါဗျာကိုမင်းသားပဲဗျာနော်တူတူပဲရှိတယ်ဗျာနော်ကျွန်တော်စိုက်ကလေးတိုင်းပေးထားရတော့ဒီမှာအရေးပန်းလေးနဲ့ဗျာနော်ကျောက်သားလေးနည်းနည်းလေးအခြေချက်ပါလို့မပါရင်တစ်ခုတစ်ခု10 30 35 30 30ကောင်းကောင်းဝယ်ရမယ်ကြောက်ပါနော်ကျောက်စီကျောက်သားလေးမဆိုးပါဘူးခွေနော်အဲ3ခု6000 9000 တစ်ခုလားတစ်ခု6000 9000ကျတယ်တဲ့ခွေနော်တစ်ခု6000 9000ရင်းရှိတယ်နော်ပင်လေးတိုင်းပြမယ်နော်ဆိုင်ချင်းတူတူပဲဗျဆိုင်ချင်းဟုတ်ဝိုင်းဆိုတော့ကျွန်တော်အနံလျားမရှိဘူးနော်တစ်ဖက်တည်းဆိုင်ရင်ရရဗျ28တဒမ3ရှိမယ်ဒုတိယ4တဒမ3ရှိပါလေဗျနံပါတ်1ပါနံပါတ်2ပါနံပါတ်3အကုန်လုံးမှအရေးကြိုးလေးတွေဖမ်းထားတယ်ခေါ့နော်တင်းနှစ်တော့ကြိုက်တယ်ယူမယ်6သိန်း9000ကအရင်ရှိရနော်ကျွန်တော်ရောင်းပေးမယ်ကြိုက်တယ်ယူမယ်9သိန်း2000 9သိန်း2000မှာကျွန်တော်ဘူးလေးနဲ့ထည့်ပေးမယ်နော်
ဘူးလေးနဲ့ထည့်ပေးမယ်ကျိုးတက်ပေးမယ်နော်ခုနှစ်ဒိန်းနှစ်တောင်းထဲမှာကျိုးပါပါပြီလားဗျာကျွန်တော်ကျိုးပါလက်ဆောင်တက်ပေးမယ်ဗျာနော်ဘူးပါမယ်ကျိုးပါမယ်အပီစီခုနှစ်ဒိန်းနှစ်တောင်းနော်ဆန်းနေပါတကူတကူခုနှစ်ဒိန်းနှစ်တောင်းမှာရေအရေနော်ကိုဒီမှာရေကျိုးလေးတွေပါလာနော်သုံးခုလုံးယူလိုက်ရတယ်နော်သုံးခုလုံးယူလိုက်ရပါတယ်ဗျာသုံးခုလုံးယူလိုက်ရတယ်တစ်ခုလည်းယူလိုက်ရတယ်သုံးခုလုံးယူလိုက်ရပါတယ်လာရတော့ကိုနော်ခုနှစ်သိန်းနှစ်တောင်းပါရေကျိုးလေးတွေပါလို့ပါနော်သုံးခုလုံးယူလိုက်ရတယ်ဗျာနော်တစ်ခုလည်းယူလိုက်ရတယ်နှစ်ခုယူလိုက်ရပါတယ်နော်တင်းနှစ်သုံးပါကျွန်တော်ပထမဒုတိယတတိယပေးပါပါနော်ဗျာတော့ကိုကျိုးလေးပါတက်ပေးပါဗျာနော်အခုကျိုးလေးနဲ့လေဘဲမှာဆွဲရတာဗျာအခုလိုတရုပ်မှလေးတွေတရုပ်လေးတွေဝတ်ထားတာပါနော်ဖိလားမသိဘူးနော်အဲ့ဒီပုံစံမျိုးဝဲရပါပါနော်ဒါဝါရှာခေါ်ရတော့ဝါရှာခေါ်တယ်ကျယ်လေးလည်းတချို့ခေါ်ကြတယ်ခေါ်တော့ချောက်သားလေးနည်းနည်းလေးပဲကျဲတယ်ဒါပဲချောက်သားကောင်းတယ်အနာစာရှင်းတယ်ပြီးရင်အရေးကျိုးလေးတွေအရေးကျိုးလေးတွေဖမ်းထားတာပါနော်ဒီဘေးမှာအရေးကျိုးလေးတွေဖမ်းထားတယ်ဗျာโอเคရရင်ကြားတယ်ဖြစ်ပြီခွဲရောင်းလားခွဲရောင်းလားအဲ့ကျေးဇူးနောက်ဝဲမလာလေတကွင်းကို300တကွင်းကိုရောင်းရမလား10ပိုင်300တကွင်းတကွင်းကို10ပိုင်း10ပိုင်းကြိုက်တယ်တကွင်းကိုလာဆိုလေရောင်းပေးမယ်နော်59ပေါ့59ဆိုင်ရှိရတော့ခဲ့နော်59ဆိုင်ရှိပါတယ်ခုလုံးလေးပါ59ခွဲရှိပဲဆယ်ပိုင်းတကွင်းတကွင်းကိုဆယ်ပိုင်းဆယ်ပိုင်းဈေးခွဲခဲ့ပါလားတကွင်းကို25ကြိုက်တာဘလာမာကာလာရိုက်လို့ပါ70တောင်း50ဆိုတော့30တောင်းပွားနော်โอเคကျေးဇူးဒါနေ့ဘလောက်လဲတငယ်ချင်းဟမ်ဟိုးတရားပြောခိုင်းတာဆိုစိန်ဝင်မပါကြီးကိုကြော်ရဲဆက်လဲပါနော်တရားပြောခိုင်းတာလေကွာအကြိုက်ပါဦးေကြောက်လေးရလာတော့ခေါင်းချင်းများလို့တင်နေဈေးအများကြီးခေါ်တာမရေခဲကြောင်းလို့လို့ပါလို့လို့နဲ့ပါလေးရဘူးလေနော်ငကားကြိုက်တဲ့ကျွန်တော်မိတ်ဆွေကြီးကိုညကားကိုလုံးဝတင်းတင်းပေါ်ပေါ်ကြီးရနော်မျက်လုံးပြူးပြူးမျက်စံတပြူးပြူးနဲ့ငကားကြီးပါနော်ဟာဒီမှာငကားအမဲတူကဗမာလက်ရဖြစ်တဲ့တကြောင်နောက်ကနှစ်ဖက်လာမဟုတ်ဘူးဗျာနော်တရုံလဲရဆိုရင်တချို့ကဒီဘက်မှာလဲငကားခန္ဓာကိုယ်ကြီးထွက်နေပြီးမှပြန်ဝင်သွားတာလို့ထွက်တာတို့အဝင်ထွက်တယ်နဲ့ထုတာပါနော်ဒါလေးကတော့အပောက်ဖောက်ပေးမယ်ကျိုးတက်ပေးမယ်ကျိုးအပောက်ဖောက်ကကျိုးတက်ကပါခါးယူမယ်နော်အယောင်တင်တာတိတ်မကောင်းသေးဘူးဒီဟာတကယ်တမ်းစီလေးနဲ့တော့ပါမယ်နော်အယောင်တင်တာတိတ်အရမ်းမမိုက်လို့ကိုကျွန်တော်တို့ကအခုတစ်ခုချင်းတစ်ခုချင်းကိုအယောင်တင်အပောက်ဖောက်တစ်ခါတည်းထည့်ပေးအမှတ်တဲ့ချိန်မှာထည့်အမှန်နော်ညီမတို့ပြီးရင်အပောက်မဖောက်ကျိုးမတက်ဖက်နဲ့ပို့လိုက်လို့ရှိရင်ကိုမလေးတက်လာနိုင်တယ်နော်ညီမတို့โอเคပါအကွေနော်ကျွန်တော်တို့ကတော့ကျွန်တော်အကွေကျွန်တော်ကတော့ဒီထဲမှာအခုအပောက်ပေါက်ကျိုးတက်ဆိုရင်ကျွန်တော်ဈေးမကြီးကျွန်တော်တတိပေးမှကျွန်တော်ပြန်တက်ပေးလို့ရတာပါနော်သူတို့ကမပေးရင်ကျွန်တော်မေ့သွားမှာကိုနော်အဲ့ဒီလိုပါနော်သူတို့မှားတယ်ကွေနော်ဒါလေးက6ဒါလေးကဘယ်လောက်3,900ရထားတယ်နော်ကြိုက်တဲ့ယူမဲ့ကိုတွေအခုအပောက်ပေါက်ကကျိုးဖို့ပါပြီလားအဲဘယ်လောက်နေရလား3,900နော်2သိန်းပါကွေ2သိန်းပထမဦးဆုံးလို့ပေးမှာ2သိန်းအပောက်ပေါက်ကျိုးတက်ပြီး2သိန်းပါကွနော်ဘူးရောပါမှာနော်ဘူးလေးလည်းပါမယ်အပေါက်ဖောက်မယ်ကျိုးတက်မယ်ဘူးထဲမယ်နှစ်သိန်းပါဗျနှစ်သိန်းယူနှစ်သိန်းပါနော်လုံးဝနှစ်ကားပါဝင်နော်ဒါကြောက်စီလေးကျွန်တော်ပုတ်ပေးအောင်မယ်ဗျာနော်ဒီမှာတို့ကနော်ကြောက်မုန်နေတော့ကတ်အာညီမတွေနော်ဒါညီမတွေနည်းနည်းလေးထားပါတူတာအယောင်ကောင်းကောင်းနေပြီးတော့ဒီမှာနော်တက်နဲ့ရှင်နေလို့မယ်ဆိုရင်ကျွန်တော်ငါးသိန်းလဲဝင်ရဲဒီကြောက်ကိုလေဒါပေမဲ့တို့ကညံ့နေကိုရနော်လက်ရကောင်းရင်ပဲလေတန်ရှင်းမှုညံ့နေကိုတွေ့လားဒီမှာတော့ပြောရတာလေကိုလူမျိုးကိုပြောရတာလေသူပေါင်ကိုပေါင်ကိုလန်ထောင်းလို့လို့ကမကောင်းနေပါတွေ့လားချောင်းမုံကြီးရှိရတော့ဒီမှာတွေ့လားချောင်းမုံတော့မပြောင်းကြဘူးကွာနော်ဘယ်လိုဖြစ်တာလဲဒီတော့လောက်ကြပါကွာကျွန်တော်တို့တော့တိုးတက်လောက်အောင်ပါလေနောက်ဒီတစ်နှစ်ကဗဘူးပညာစထိုးတဲ့တစ်နှစ်နဲ့နှစ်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 နဲ့သုံးနှစ်မတူအောင်ထိုးရမှာလေနော်တိုးတက်အောင်လို့ကိုလိုအပ်တယ်ဗျာကျွန်တော်ညီမလေးနော်
กูเปียวนี่ล่ะก้องก้องเสียจริงเนี่ยเปียวนี่เนี่ยเปียวล่ะเนาะอี้ไม่เปียวมาဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဟိုလက်ကီเนเน่လေးပို့อยู่ပါတယ်เนาะညံတော့ကျွန်တော်တို့อ่ะရှစ်လက်မှရှိတယ်ဒီအောက်ကအလျားပေါ့ဒီတမွေခွေထားတဲ့အလျားကကျွန်တော်တို့ခုနှစ်လက်မှရှိပါကြတက်ပေပါတယ်ဗျာเนาะကျွန်တော်တက်ပေပါတယ်ဗျာကိုတို့ပူဇော်ခြင်းနဲ့ကိုတွေလက်ရတကယ်လက်ရပါလက်ရကိုရှိကျူးတာကျွန်တော်เนาะဟိုမှာတွေ့ရဲ့ဒီကျွန်တော်ရှုံထားတဲ့တင်ငန်းပေါ့เนาะကျွန်တော်တင်ငန်းခေါ်ပါပါเนาะအဲတင်ကန်းလုံးဝပြည့်ပြင်းတယ်ဗျလုံးဝနော်ရုပ်ကြွပုံတော့တတိယပုံစံမျိုးတော့ကြွတယ်တော့ကွနော်ချက်စိမ့်မဘူးတော့ကွချက်စိမ့်ဆိုတော့ဒီဈေးနဲ့မရဘူးတော့ကွနော်တခါတည်းပြပြောတာဒီကနေ့ကိုတော်တော်လေးကချက်စိမ့်ထင်ပြီးကျွန်တော်ဝယ်လိုက်တာဗျာခင်ဗျာချက်စိမ့်လည်းမဟုတ်ဘူးပဲဖြစ်လာမှဆိုလို့နော်ချက်သားအဖြူသားဗျကျွန်တော်ကရွှေမော်တော့မှတို့ကရွှေဟိုရွှေမော်လားဟိုကျွန်တော်တို့အဖြူသားမှုလို့ပါတခြားကာလာဆိုရင်တော့ကျွန်တော်မကြိုက်ဘူးဗျနော်ကျွန်တော်တို့ဟိုပါပေါ့တခြားကာလာရောရင်တော့ဒီဘာជីညိုဖို့ဟိုပါတက်ပယ်စရာမကောင်းဖြစ်သွားမှာပါနော်ဒါကြောင့်အဖြူသားဆိုတော့တက်ပယ်စရာတော့ကောင်းပါတယ်ကျွန်တော်နော်ဘိုက်ပါတယ်โอเคโอเคဒါလေးကျွန်တော်တို့ဟို17ယောက်မြောက်ကိုပေးမယ်ဗျ17မိငင်းအောင်နော်17ယောက်မြောက်ကိုပေးမယ်3တိန်းပါဗျဒါလေးနောက်ပို့ပါနော်17ယောက်မြောက်ကိုဗျ17မိငင်းအောင်ကျွန်တော်နော်17ယောက်မြောက်ကိုပေးပါမယ်3တိန်းပါနေတဲ့တဲ့ပြီနော်လေးသိန်းနဲ့တဲ့ပြီဆိုတော့လူက40ပဲဆိုတော့လေးသိန်း8000နဲ့ရောင်းမယ်နော်ကိုလိုနော်ဒီမှာကြောက်စီသားကောင်းတယ်ကြောက်စီသားကောင်းတယ်ဟိုလက်ရလိုက်တော့မှာနော်လေးသိန်း8000 okay လို့ပဲမှတ်လိုက်တော့နော်ပထမဆုံးတက်တက်ကိုပြေးမယ်နော်ဒီမှာလေးသိန်းနဲ့ရောင်းမလဲမနော်ဟမ်ဒါပဲနော်အေးအေးလေးသိန်းနဲ့ရောင်းမလဲနော်လေးသိန်းတက်ပါဦးစီးအောင်ပြက်လုံကတော့ဒီမှာရောင်းနေပြီလောက်လိုက်တော့哎哎，我让他这下来。哎，我让他这下来。这怎么现实个啊？好给呢，故意来点啊！没嘛，叫个外边带来，干嘛明白个嘛？那我不用了哈。我怕你，我问你啊，把那话来不来呀？不看没有来是咯，哎，人家会啊。我搬起土这边来么咯？故意欧弟啊，忙啊，土地啊，皮软咯，搬起土这来呀来咯，嘛喏，可是忙哩呢，旮旯脚细颠颠嘞。ကျောက်သားဆန်းတာပေါ့ကွာတော့လို့ပြောမှာပေါ့နော်ဒါလေးသိနေရတာနော်မင်္ဂလာပဲနော်ဒါမလေးရအောင်လက်ကြည့်ကြမလို့မြက်ပြီးသားပဲကျောက်အေး9တိန်း7တိန်း4တောင်းနဲ့ရမယ်နော်ဒီကျောက်လေးကိုတို့ရိုက်ယူလိုက်တော့နော်ကျောက်ကဒီကလာဒါထူးဆန်းတယ်နော်ဒီမှာဒီမှာလန့်ပြလန့်ပြဒီမှာပဲဒီမှာဆန်းနော်သရီကလာသရီကလာဒီကော7တိန်း4တောင်းနဲ့ယူတော့ကိုတို့နော်ကဲလက်မြန်ချင်မြန်တဲ့ကိုရရပါကွာတော့စောစောစီးဈေးပေါက်ချင်တော့7သိန်း4000ယူ7သိန်း4000လို့ရင်ပဲတော့ကိုတန်းစော်ထုံးက84ပဲဟောကိုတန်းစော်ထုံးယူတော့မှမင်းတော့ယူကိုတန်းစော်ထုံးဘိုင်းလဲဆိုတော့ဒီမှာရောင်းနေပြီအဲကိုချမ်းသာပြူဦးဝိုင်းတော့ယူပါမှဖြစ်မှာလေတော့ဒီမှာလန့်ပြဒီမှာလန့်ပြဒီမှာတဆန်းဒီမှာပန်းတော့ကိုချမ်းသာပြောတော့ဈေးပေါက်ပြီတော့7သိန်း4000တော့အနာလေးမိနေလေးချမ်းသာလေးပါတယ်နော်ချမ်းသာလေးပါတယ်ဗျချမ်းသာလေးပါတယ်နော်မပိုင်တော့ဒီကြောင့်ကကျွန်တော်တို့ကဟို15တိအောင်ဝယ်မြအောင်ပြောကွနော်အရေတွေ့ရဲ့အရေနဲ့အသားနဲ့အလှလို့ပါနော်ကြိုက်တဲ့ကိုလေးဝင်ယူပါမကြိုက်ရင်လည်းသဘောပါပယ်လေးတိုင်းပေးမယ်နော်ကိုကျောင်းဝင်တဲ့6တရမ9ရှိမယ်4တရမ3ရှိတယ်30တရမအဆော်ဒီ3တရမ3ဟာ0ရှိတယ်ဗျဒီရှိမှာလုံးလေးတက်ထားရလဲကျွန်တော်တိုင်းပေးမယ်နော်4တရမ3ညာရှိတယ်ဗျလုံးလေးတွေဟာနော်0 0ပြီးတော့နည်းတယ်မဏိတာစီးလိုက်ရပါလားရေတွင်းလာတယ်နော်ကြိုက်တဲ့မိတ်ဆွေညီကိုညပန်လေးလာပါတယ်ကိုယ်ကတော့မသိချင်တော့ဒါပဲလေးလာရနော်6လုံးကလာလုံးဆွဲပြီးလေးခြိုက်တဲ့ယူမယ်7သိန်းအကောင်တော့မသိချင်တော့3000ပဲ7သိန်း3000ပဲတကယ်ရွှေ့ယူထားပါလေ735ပါဗျ735ပါနော်ခုနဗိုလ်လီမျိုးလေးလိုချင်တယ်ဟုတ်လားမဲခွေခုနဗိုလ်လီမျိုးကအရန်တန်တယ်ကျွန်တော်တန်တဲ့ဈေးနဲ့အရင်က5တရားဝယ်မရအောင်ခုန30နဲ့ဝယ်တဲ့ပေါ်ဒီကလေ7သိန်း3000ပဲရင်တော့50အောက်ကိုဝယ်လို့မရဈေးပေးအခွင့်မခံတဲ့ပိုလီမျိုးဒါပေမဲ့အခုလက်ရှိမှာ30နဲ့ရပါတယ်နော်ဟုတ်ရောကိုချင်းချင်းပေးစားချင်တာဖုန်းနံပါတ်လာပေးပါကိုချင်းချင်းဟုတ်တယ်ဒီကြောက်တွေရင်တော့35အောက်ကိုဝယ်မရအောင်735အောက်ဝယ်မရတဲ့ကြောက်မျိုးလေးတွေကိုချစ်သိန်းနဲ့ရတယ်ဟုတ်တယ်ကိုလေးတော့ကြောက်ပါလေကြောက်လိုက်ရမလားချင်းချင်းကပေးစားချင်တာဖုန်းနံပါတ်လာပေးပါဟုတ်ကဲ့ပါကိုချင်းချင်းဟုတ်ကဲ့ကိုချင်းချင်းတလေအတက်ဆန်းလေးတော့ကိုဝေခဝေခအတက်ဆန်းလေးဘဘူလိုင်းရှက်လိုင်းပေါ့
အဲမိမြင့်သွားပါနော်အသားနဲ့နားလေကိုကာလာပါရေပေါ့နော်ကြောက်တာလေကာလာပါလို့ပါနော်ကြောက်လေးရတာမဆိုအသားရန်ဆန်းလို့ပါနော်တကုနာပန်းရှင်တူလေလားမှန်ပါဘောဒါနာတူလားဟာဟိုမှာဖားကရောက်ရဲ့ဟိုမှာရောက်ရောက်ချင်းကျွန်တော်တိုက်တာလေကျွန်တော်နဲ့တည့်သွားတာပေါ့ကွာနော်ဒီမှာ၆ကတက်ဆင်းပဲဘယ်မှမပြရသေးဘူးလေကွာနော်ခေဒါလေးကကျွန်တော်က10ဒိန်းပွဲ2000ဒီ900စီးတဲ့ကိုရှိရပဲဒါတက်ထားတယ်ဗျချိန်တက်ယူမဲ့ကိုကြီးစေတဲ့900ပါဗျလက်ကြီး3000ယူတယ်เนาะကျွန်တော်900မြောက်ကိုပြေးမယ်စေတဲ့900လက်ကြီး3000ယူပါတယ်เนาะကျွန်တော်ယူတဲ့ပါဆန့်နှစ်ကကျွန်တော်တို့ကဟိုလာပဲရှိပြီဗျအဲ30%ကိုမရှိဘူးเนาะကိုယ်เนาะကျွန်တော်ယူထားတဲ့ပါဆန့်နှစ်ကเนาะအမြတ်က30%ကိုယူမထားဘူးเนาะဒါလေး70တဲ့နဲ့ရထားတယ်ကြိုက်တဲ့ယူမဲ့ကိုတွေကြိုက်တဲ့ယူမဲ့ကိုတွေ12,100ပါ12,100ပါကြက်တယ်ယူမယ်ပထမဦးဆုံးလူပေးမယ်နော်121ပါဗျ121ပါနော်လက်ပံလေးတော့ကို10ဒိန်းကျော်ကျော်လေးနဲ့အလှပကေးလေးရမယ်ကွေနော်ကိုဖိုးအောင်ဖိုးအောင်ရတယ်ဖိုးအောင်တက်ခဲ့တယ်ဗျဦးဖိုးအောင်ကိုထက်မြက်နောက်ကျသွားတယ်နော်ကိုထက်မြက်နောက်ကျသွားတယ်ကိုဖိုးအောင်ပြန်ဟိုင်းပေးပါဦးနဲ့ကွေနော်ဒီနေ့ခုလိုမျိုးဝယ်ယူအားပေးတဲ့ကျွန်တော်ရဲ့ customer အားလုံးယန္တာရှိရယန္တာလာဆိုတဲ့သဘောတိုင်းပဲကျွန်တော်မိတ်ဆွေညီကိုတွေစီးပွားလက်လာပါတယ်ဒီလားတို့တိုးတက်ပြီးမှအဲပျော်ရွှင်ချမ်းမြေ့တဲ့မိသားစုတွေပိုင်ဆိုင်နိုင်ပြီးရောဒါလေးက73ဒိန်းနဲ့ခု73ဒိန်းချင်းခွဲရအောင်တစ်ခုချင်းခွဲရအောင်မလားကိုယ်နှစ်ခုဟုတ်ကဲ့တစ်ခုချင်းခွဲရအောင်လေခွဲရအောင်ရတယ်ဟုတ်တယ်နှစ်ခုဆုံးယူလို့ရတယ်130စီးမယ်နော်အရင်ကလည်းကို130ပေးပြီးသားအကြောင်းပါကျွန်တော်ထိုးကြည့်ပေးမယ်နော်တိုင်းပေးမယ်ကော။ဟုတ်ကဲ့။နည်းနည်းလေးကွာဝါးတယ်နော်ကို။ချိတ်ကူပါနော်။လမ်းချိတ်ကူပါနည်းနည်းတွေ့တာ။မီးထိုးရင်တော့အောက်ကနည်းနည်းလေးပဲပေးရတယ်ပေါ့လေ။ဒါပေမဲ့ဒီမှာကျွန်တော်ခေါင်းလေးနဲ့ထိုးပါ